မင်္ဂလာပါ Rose ကလေးပါမှာကြိုဆိုပါရစေဒီဗီဒီယိုလေးမှာဆိုရင်ခဲတံကိုဘယ်လိုမျိုး smart ချာကင်မလဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါပုံရေးတဲ့အခါမှာခဲနဲ့ကင်နေနေအမျိုးမျိုးရှိတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုမှာခဲနဲ့ကင်နေ3မျိုးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင် channel ကိုခုပဲ subscribe လုပ်ထားလိုက်ပါနော်ဟုတ်ပြီ number 1ပထမဆုံးတစ်ခုကတော့ရိုးရိုးကင်ပါတယ်လက်ညိုးနဲ့လက်မကြားမှာခဲတံကိုထားပြီးတော့မှလက်ကလေးနဲ့ထိန်းထားတယ်ပေါ့နော်အဲ့တော့ဒီကင်လေးကိုဘယ်နေရာမှာသုံးလဲဆိုရင်အသေးစိတ်ဆွဲတဲ့နေရာတွေမှာသုံးပါတယ် number 2ကတော့ခဲတံကိုအလဲကနေပြီးတော့မှကင်တာပေါ့နော်အဲ့တော့ဒီကောင်ကို sketching လုပ်တဲ့နေရာတွေနောက်တစ်ခါဒီခြေတဲ့နေရာတွေပေါ့နော်သုံးခြေတဲ့နေရာတွေမှာအများဆုံးအသုံးပြုပါတယ်နောက်ထပ် number 3ကဘာလဲဆိုတော့ခဲတံကိုထောင်လိုက်ကင်တာပေါ့နော်အဲ့တော့ဒီမှာ2မျိုးရှိမယ်ပထမတစ်မျိုးဖော့တာဒုတိယတစ်မျိုးကဖိတာပေါ့နော်အဲ့တော့ဖော့တာဆိုရင်ဒီကောင်ကပုံချမ်းရေးတဲ့နေရာတွေမှာသုံးဝင်တယ်ဖိတာဆိုရင်ကတော့သုံးရင်းတဲ့နေရာတွေမှာသုံးဝင်ပါတယ်